ကြည့်မှာမွေးတဲ့နေဝင်းမြေတဲ့ရှေ့ကမနဲ့ဝေလီဝေလီအသေးရင်မြေကြီးအရှင်ရွှေတိမပြောပြီးတာပဲငါတို့ချင်းတဲ့တကဘာလုံးကိုရောပြီးမှမယ်မင်းမျိုးပါမကြံငါအလေးပဲနှစ်ဆတဲ့တာကြီးစော်ရီစားပဲခွေကြုံရင်ရုံရှင်ရိုက်မယ်ကိုကြီးနေဤဝင်းကြီးကတော့ချောပြီးတာပဲအရှောင်းကြီးမကြခဲ့ဒီမပြီးတဲ့ဘုန်းနဲ့တန်းနဲ့ရေကုန်တန်းနဲ့မြန်နေစဲမပါတယ်ပဲလို့ပြနေကြလဲဆိုတာဒီကိုမင်းတို့